ဂျပန်ဝါဆာဘီအမြင့်ရဲ့အစီအနှစ်အစွမ်းဝက်ချံဖြစ်စေတဲ့ဘက်တီးရီးယားတွေကိုကူညီတိုက်ဖျက်ပေးလို့လင်းလက်တောက်ပပြီးဝက်ချံကင်းတဲ့အသားရည်ရရှိစေပါတယ်။ Garnier Man Acno 5 Wasabi Foam 1962 ခုနှစ်မတ်လ2ရက်နေ့မှာဘိုးချုပ်ကြီးနေဝင်းကအာနာသိမ်းယူခဲ့ပြီးအဲ့ဒီနေ့ကပဲတောင်သူလေသမားနေလို့သတ်မှတ်ခဲ့တာကြောင့်မတ်လ2ရက်နေ့ဟာတောင်သူလေသမားတွေအတွက်တော့အမတ်ရစရာတစ်ခုမှမပေးနိုင်သေးပါဘူး။တောင်သူလေသမားတွေရဲ့အမျိုးသားရေးစိတ်ဓာတ်ကိုလှုံ့ဆော်တဲ့တောင်သူလေသမားအရေးတော်ပုံစတင်ခဲ့တဲ့ဒီဇင်ဘာ22ရက်နေ့ကသာတောင်သူလေသမားနေ့အဖြစ်နဲ့သတ်မှတ်ပေးဖို့အဆိုပြုခဲ့မှုတွေကိုထောက်ခံခဲ့ကြတာကြောင့်လွတ်တော်ကနေတဆင့်တောင်းဆိုသွားဖို့ရှိနေပါတယ်။ခေတ်ဆက်ဆက်ကတောင်သူလေသမားအဖွဲ့အစည်းတွေကိုတရားဝင်ဖွဲ့စည်းပေးခဲ့ပေမဲ့ဒီကနေ့ခေတ်မှာတော့မှတ်ပုံတင်ဖွဲ့စည်းထားတဲ့အဖွဲ့တွေမရှိတော့တဲ့အတွက်ပြည်တော်စုအစိုးရကဥဆောင်ပြီးဖွဲ့စည်းပေးစီခြင်းနဲ့လို့ဆိုလာသူကအခုအခါမှာလည်းပဲတောင်သူများနဲ့ပတ်သက်တဲ့ဥရေပြတဲ့မှာဖွဲ့စည်းခွင့်ပေးသည်လို့ဆိုပေမဲ့ဒီနေ့အထိဓမ္မတနင်္ဂနွေလုံးမှာအဲ့ဒီ92ခုနှစ်ဥရေပြတာမျိုးယနေ့အထိတောင်သူများအဖွဲ့စည်းမှတ်ပုံတင်ဖွဲ့စည်းခွင့်ပြုထားတဲ့ဖွဲ့စည်းတစ်ခုမှမရှိတော့ဘူး။ဒီတောင်သူများအဖွဲ့စည်းတွေကခန့်ခန့်မှမှလိုအပ်လာပါဘူး။ဖြစ်နိုင်မယ်ဆိုပြီးတော့သူကပြီးတော့သူကဥစည်းဥဆောင်ပြုပြီးတော့ဖွဲ့စည်းပေးတယ်မှာလို့ကျွန်တော်ပြောပါတယ်။ဒီဇင်ဘာ22ရက်နေ့ကိုတောင်သူလေသမားနေ့အဖြစ်ပြောင်းလဲပေးဖို့အားလုံးသဘောတူညီကြပေမဲ့လက်တွေ့ပြောင်းလဲဖို့ဆန္ဒမရှိကြဘူးလို့ယူဆသူကတော့တို့ဒီကနေ့ပြောနေတာပြောရမှာလေတို့တော့တော်တော်လေးအဲ့ဒါလည်းနားလည်အောင်ပြောစီရပေးတယ်တို့ကဘာလို့ဒီလိုကိုပြီးတာလဲတော့ဘူးလို့အဲ့ဒါလည်းစစ်မှန်တဲ့ကိစ္စကိုဆိုအောင်ပြီးဆီယဆန်လိုခိုင်မာတဲ့ယုံကြည်မှုနဲ့အလုပ်လုပ်တာကခေတ်စနစ်တိုင်းအတွက်မော်ကွန်းတစ်ခုဖြစ်စေတယ်လို့ဦးအောင်မြင့်ဦးကပြောပါတယ်။ခေတ်လူငယ်တွေအနေနဲ့စီးလုံးညီညွတ်တဲ့အင်အားနဲ့အလုပ်လုပ်နိုင်ဖို့ဆီယဆန်စိတ်ဓာတ်ကိုတင်ယူသင့်တယ်လို့လည်းတိုက်တွန်းလိုက်ပါသေးတယ်။အကျဉ်းဆုံးတော့မှဘာလို့ဆိုစူးစီးနေညွတ်တဲ့အင်အားပါပဲစူးစီးနေတဲ့အင်အားတခုကိုဟိုလူငယ်တွေကပြဆောင်အောင်ဆရာဆန်လက်ထက်ကပြည်သူလူထုကအတိအမြင်မကြွယ်ဝဘူးဒါပေမဲ့လေယုံကြည်မှုတစ်ခုနဲ့အလုပ်လုပ်တာယုံကြည်မှုတစ်ခုနဲ့အလုပ်လုပ်တာဂူကဒါခစ်စနစ်တိုင်းအတွက်ဒါတော့တကယ်မဟုတ်တရားယုံကြည်မှုတစ်ခုခံယူချက်တစ်ခုကအသိရေးကြီးတယ်ဟိုကိုတို့သူတို့နင့်နာခံရမယ်အသက်ခံရမယ်သိမယ်မနိုင်ဘူးတော့သိမယ်တော့ယုံကြည်မှုတစ်ခုခံယူချက်တစ်ခုနဲ့လုပ်လုပ်ဟာဒါအရေးကြီးတယ်အဲ့တော့ယုံကြည်မှုခံယူရတဲ့ခုနဲ့မဖြစ်ဘူးအမြင်အများကြီးတင်ရမယ်အဲ့တော့အမြင်အများကြီးတင်အောင်လုပ်ရမယ်လူလူတွေကအားလုံးပေါ့